มิงลาบปริตาจิโอยติกนีมารถนัทท่องเสกูกาทัชชิทาเกเดดัมโบสเอกาต้นเสกาลีโกตินเซปิตาลูบารีเสกากระรอกท่องกุยาเสกูคุเนมาซาตินทาราเพียบีเสกาอภัยตะคุกูปิอาตาทามารีดิเสกาอภัยกาตมิโอกันนิตมิโอกูไล่แหลมปิอาตาปีดาเบเพียบารีขยิชิกูตัวปีอันเอาอภัยขยิจิกามิโอติลีตมิโอมาเยลัยจับบีเอดีมิโอลีมาเยอันนิเงจับปิอาตาปีตัวมาเบเพียบารีจูเนเมลีสุเรอมัวลีเนียกุเลตุยนิจายาบีตรุกาอลุงกูพิอชวนิจาราเบเพียบารีตะเกรอฮอปสุเรเสตักกะบิเตนตรุยอภีกาสักกะปวยโกเปลี่ยนลาเคราเบเพียบารีสิปวยอตวยมาตุเล่เป็ดตวาเคราปิรอดาจาสักกะอภวยมาเปลี่ยนปาวินโพซงเป็ดเคราเบเพียบารีสักกะอภวยโกเปลี่ยนยอกเนคามารอตุมะชีเดอฉิงอตวยตุยะกะลีเวโกซ้องชอกปีทาเคราจาฮอปกะอภวยตาวิโกจีซูตินเนจองเปียวบารีตูอาสักกะอภวยกะเมษวยอาลุงเนเปลี่ยนซงปิรอปายชินเมดกะรอสิทธุเนียโกตุยเนียบารีดาใบเมตูฮาสิทธาก้านเนลูเตียวาโคเปียนยောက်ลาระโกตูเมียนไล่ได้อาคามารออยังโกวันตาตวาเคปีตรุตาอภาริโกตุยะยงคันสีขอปิรอสกาเปียวบารีโคเปียสนีกะแลสักกะอภွဲมาลุลุเคราผิดปิรอตุกวยยอกาจองกวยลွန်ตวาเคยาราผิดบารีตูมะมะชีรอราจองแลปวยลูใจมะมุซงชงเคยาบารีโคกะตุยะเมียนริโกเปียนไปโพแมทโกตองโซปิรอปะปวยกางกางตะคูผิดอองจูซาบะเมโลแลเปียวบารีเมดกาตุยะเมียนริโกย้างไล่ปิรอซินเวทาเดโลแลชินเปียบารีเมดกาอตงซีတွေအများကြီးရှိနေတာကြောင့်ဒီနည်းနဲ့ပဲအတုံးစီတွေကိုချော့ချရတယ်လို့ပြောပြပါရီသူကဟုတ်ကိုသူ့ရဲ့အလုပ်အထက်ကဒီစင်တွေကိုဆောက်ရှောက်ဖို့ပါလို့ပြောပါရီအဲ့ဒီနောက်ဟုတ်ကိုခေါ်ပြီးတော့စင်တကောင်ကိုပြတာပါရီစင်မကြီးရဲ့နာမည်ကတော့ကြံပိုဖြစ်ပြီးသူမကမကြခင်ကလေးမွေးတော့မှာပဲဖြစ်ပါရီဒါပေမဲ့ဟုတ်ကတော့မွှေမပြဖြစ်ပြီးတော့သူ့ရဲ့တဲကိုပြန်သွားလိုက်ပါရီသူကသူ့ရဲ့တမီးလေးကိုစက်ကတ်မှာပါဝင်နိုင်ဖို့စွမ်းရည်တရှို့တင်ယူထားတင်တယ်လို့တိုက်တွန်းပါရီမီလီကတော့တမီးစိတ်မဝင်စားဘူးတမီကသိပ္ပံမြင်ရရှင်တယောက်ဖြစ်ချင်တာပါဒီရီမန်းချက်ပြေးလာဖို့လဲအများကြီးစူးစားသွားမှာပါလို့ပြန်ဖြေပါရီဟော့ကသူ့ရဲ့ကလေးဝင်နဲ့အတူစင်နီကိုတွားကြည့်လိုက်ပြီးအလုတ်သမားတယောက်ကဂျမ်ဘိုကိုရိုင်းရိုင်းပြပြဆက်ဆံနေတာတွေ့လိုက်ရပါရီဂျမ်ဘိုကသူ့ရဲ့တဲကနေထွက်မလာချင်းပေမဲ့အလုတ်သမားကတော့အတင်းကိုထွက်ခိုင်းနေပါရီကောက်ရိုးပုံအကြားကတစုံတရာလှုပ်ရှားနေတာကိုသူတို့တားဖကလေးသတိထားမိလိုက်ပြီးတော့ဂျမ်ဘိုကလေးမွေးပြီးပြီးစွာကိုမြင်လိုက်ကြရပါရီမဲ့လည်းပဲပြေးလာခဲ့ပြီးတော့စင်ပေါက်ကလေးကိုတွေးခဲရတာကြောင့်ပျော်နေခဲ့ပါရီစင်ကလေးကိုတန့်ရှင်းရဲ့လှုပ်ပေးပြရနောက်သူ့ရဲ့နေရွက်တွေကရှိရှိလေးဝေးစွာကိုတွေ့လိုက်ရပါရီအလုတ်တမားတွေကသူ့ကိုစားနောက်နေကြပြီးဟာတာလှုပ်နေကြပါရီဂျမ်ဘိုဟာတူမရဲ့ကလေးစိတ်တူနေတာကိုတွေ့သွားခဲ့ပြီးတော့တူမကိုရိုင်းကလည်းဒေါရထွက်သွားပါရီမက်ကလေးဒီတူဆန်းတဲ့စင်ပေါက်ကသူတို့ရဲ့စက်ကတ်ကိုနမဲဖြက်လိုက်မယ်လို့ပြောပြီးတနီနီနဲ့ဒီပြဿနာကိုကန့်တွယ်ပြီးဖို့ဟုတ်ကိုတောင်းဆိုပါရီကလေးဝေကတော့စင်မကြီးနဲ့စင်ပေါက်လေးတို့အကြားကချစ်ချင်းမေတ္တာကိုတွေ့နေရပြီးတဘောကြနေကြကစင်ပေါက်လေးကိုလည်းမောင်နှမနှစ်ယောက်လုံးကတွားတွေ့ကြပါရီစင်လေးဟာသူ့ရဲ့နေရွက်ရှိတွေကြောင့်ကောင်းကောင်းမမြင်ရဘူးဆိုတာကိုတွေ့ကြရပါရီသူတို့လေးဝေကစင်လေးတေရှာမြင်နိုင်ဖို့အတွက်နေရွက်တွေကိုမုတ်ထုတ်ရနားလိုက်အောင်ပြောပြပါရီဒါပေမဲ့သူကနားမလည်နိုင်တိတာကြောင့်ငက်မွေးလေးကိုမုတ်ပြရင်လည်းဘလို့မုတ်ရမလဲဆိုတာကိုတင်ပေးကြပါရီငက်မွေးလေးကစင်ရဲ့နှာခေါင်းထဲကိုဝင်သွားခဲ့ပါရီစင်လေးကမုတ်ထုတ်ဖို့ကြိုးစားရင်းနဲ့နားရီရှိလာခဲ့ပါရီအဲ့ဒီနားရှိပြီးရနောက်မှာတော့သူ့ရဲ့နေရွက်ကြီးနဲ့သူစပြန်တက်လာခဲ့ပါရီကလေးဝေကလည်းအံ့ဩတွားကြပြီးတော့စင်ပြန်နေတယ်ဆိုပြီးသူရဲ့အဖေကိုတွားပြီးတော့ပြေးပြောကြပါရီဟော့ကလည်းကလေးဝေနောက်နေတယ်လို့ထင်လိုက်ပြီးသူကစင်ပေါက်လေးနဲ့ဝေးနေဖို့ကလေးကိုတားမြစ်ပါရီမက်ကဟော့စီတွားပြီးတော့လက်တူတစ်ဖက်ပေးကဒီလိုဆိုရင်တော့လက်မရှိဘူးလို့သူခံစားမိတော့မှမဟုတ်ပါဘူးတပိပိနဲ့ညအချိန်ကလည်းရောက်လာခဲ့ပြီးတော့ပြပွဲကလည်းစတင်ကဟော့ကစင်တာအမိနဲ့အတူရောက်လာပါရီစင်ပေါက်လေးရဲ့ညွက်တွေကိုဟော့ကအဝတ်နဲ့ဝတ်ထားပါရီပရိတ်သတ်တွေကတော့ချစ်စရာစင်ပေါက်လေးကိုတွေ့ပြီးတဘောတွေကြားနေခဲ့ပါရီစင်ကလေးကငင်မွေးတစ်ဖက်နဲ့အုတ်ထုတ်တလုံးကိုစောင်းထားတဲ့အမျိုးသမီးတစ်ယောက်ကိုမြင်လိုက်မိပါရီသူကကလေးဝေတင်ပြီးခဲတာကိုမက်မိသွားပြီးတော့အုတ်ထုတ်ငင်မွေးကိုနမောင်းနဲ့တွားဆွဲယူပါရီအဲ့ဒီနောက်သူကနာရှည်လိုက်ပြီးအဝတ်စကလည်းကျွတ်သွားခဲ့ကသူ့ရဲ့လိုအပ်ချက်ပေါ်သွားခဲ့ပါရီသူနာချီလိုက်တဲ့အချိန်မှာနမေဆိုင်ပုတ်ပြကလှုပ်သွားခဲ့ပြီးတော့ညွက်ကလေးဒမ်ဘိုးဆိုပြီးစာလုံးကလည်းပြောင်းသွားခဲ့ပါရီဒီကနေ့တစဉ်သူ့ရဲ့နမေကဒမ်ဘိုးဖြစ်လာခဲ့ပြီးပရိသတ်ကလည်းဒီနမေလေးကိုခေါ်ကသူ့ကိုဟာတာလှုပ်ကြပါရီလူတွေကသူ့ကိုမြေပဲဝင်နဲ့လမ်းပြကြပြီးတော့စင်တွေကစိတ်တူလာကြပါရီဒမ်ဘိုးရဲ့အမိကလည်းသူ့မရဲ့အသားကိုကယ်ချင်ခဲ့တာကြောင့်စင်ပေါ်ကိုရောက်လာခဲ့ပါရီဖို့ကဂျမ်ဘိုးကိုစိတ်အေးအောင်ကြိုးစားပေးပေမဲ့သူ့မကအရန်ကိုဒေါရထွက်နေကအလုတ်တမတစ်ယောက်ကလာထိန်ပေးနေရပါရီဂျမ်ဘိုကထိမရနိုင်ဖြစ်နေခဲ့ပြီးလူတွေကလည်းကြောက်ပြီးထွက်ပြေးကုန်ကြကဂျမ်ဘိုရဲ့ဒေါတာတွေကြောင့်တဲရဲ့တိုင်တိုင်ကအလုတ်သမားအပေါ်ပြုတ်ကျလာခဲ့ပါရီ။ဒါပေမဲ့နောက်ဆုံးတော့လူတိုင်းကလည်းဘေးကင်းကြပြီးတော့ဂျမ်ဘိုနဲ့ဒမ်ဘိုတို့ကလည်းဘေးကင်းနေကြပါရီ။
ตุมาอย่าเลือกอย่าได้จังจัมโบโกติชาไปลองทำอะไรเมดกาจัมโบโกเวคเดไปเชียร์ทริซงพีดอเซมากาโดราจีระจังเพียงอันไปมิเคไม่ใช่ได้จริงมาจัมโบกาตะกางเทพเพียงนี้พีดอยาเพื่อมากลิเวกาทุกคนตัวตุยจับอะไรตัวลิเวกามิเคไม่ใช่ได้เป็นลูกขันสายตะเลี้ยสวากุนาเลจับอะไรลูกทุกคนพยาพยาไปจับอะไรสิลิจัมโบยาพยาเกกาเงี้ยมวยเบสสวากุเลกลิเวกานาเลไลจับอะไรกลิเนียกาจัมโบยาอเมโกเพียงยาโพပွဲကနေပိုက်ဆံတွေစူးကြရမယ်လို့စီစဉ်ကြပါတယ်ပွဲကိုထက်ကျင်းပပြီးတော့မက်ကဒမ်ဘိုကိုလူပြတ်လုပ်ဖို့ပြောထားပါတယ်သူကမိသက်သမားလိုမျိုးမိဝေကိုငိမ့်တက်ရမှာဖြစ်ပါတယ်နေရာမှာမိတောက်ငယ်လေးတွေရှိနေပြီးတော့ဒမ်ဘိုကရင်းနဲ့အယောင်ပြငိမ့်ပြီးကအလုတ်သမားတစ်ယောက်ကနောက်ကွယ်ကနေတကယ်ငိမ့်တက်ပေးနေပါတယ်ဒါကလဲကွက်တစ်ခုဖြစ်ပြီးတော့လူကြီးကတော့သဘောကျပါတယ်ဒါပေမဲ့လူပြတ်တစ်ယောက်ကမိတောက်တွေကိုပူကြည့်တော့အောင်မတော်တဆလှုပ်လိုက်မိပါတယ်ဒမ်ဘိုကအပေါ်အဆင့်မှာမိတောက်တွေအကြပိတ်မိနေခဲ့ပြီးဒါကိုမြင်တဲ့အခါမှာမီလီကသူမကူညီဖို့အချိန်ကျပြီးကိုတီးလိုက်ပါလိသူမကအပေါ်ကိုတက်သွားပြီးတော့စင်လေးကိုငှက်မွေးလေးပေးပါလိဒီလိုဆိုရင်တော့သူကပြန်တန်းပြီးတော့အောက်ကိုဆင်းလာနိုင်ပါပြီဒါပေမဲ့မိတော့အပြင်းနေခဲ့တာကြောင့်မီလီကလီကားအပေါ်ကနေပြုတ်ကျပြီးရေထဲကျသွားခဲ့ပါလိဒမ်ဘိုလည်းပဲအပေါ်မှာရက်မနေနိုင်တော့ပဲနဲ့စင်ကျိုးကအောက်ကိုပြုတ်ကျလာပါလိဒါပေမဲ့အောက်ထဲအထိမကျသွားခင်ငှက်မွေးလေးကိုအတုံးပြုတ်လိုက်ပြီးတော့နွေရက်တွေကိုအတုံးပြုတ်ကပြန်တန်းသွားလိုက်ပါလိဒါကိုမြင်ပြီးတော့လူတိုင်းကလည်းအံ့ဩတဘောကျနေခဲ့ပါလိစင်လေးတံပိုးပြန်တန်းနိုင်တဲ့တည်င်းကလည်းနေရာအနှံ့ကိုပြန့်နှံ့သွားခဲ့ပြီးမရက်ဆက်ကတ်ကလည်းနမေကြီးသွားခဲ့ပါလိဒါကြောင့်အဝေးကလူတွေကပါတံပိုးကိုလာကြည့်ကြပါလိဒီတည်င်းပြန့်နှံ့တဲ့ဒုံးကအရန်ကိုမြန်ခဲ့ပြီးတော့စိတ်ကူးရင်လောကရဲ့ပိုင်ရှင်စီပါရောက်သွားပါလိစိတ်ကူးရင်လောကကလည်းဆက်ကတ်အဖွဲ့ကြီးတစ်ခုဖြစ်ပြီးတော့ပိုင်ရှင်ကမက်ဆီကိုချက်ချင်းလာခဲ့ပါလိသူရဲ့ယူရချက်ကတံပိုးကိုဝယ်ယူဖို့ဆိုတာမက်ကလည်းကောင်းကောင်းကြီးနားလည်နေပါလိမက်ကဘယ်စင်းနဲ့ပဲဖြစ်တံပိုးကိုရောက်မှာမဟုတ်ဘူးလို့ရှင်းရှင်းလင်းလင်းပြောလိုက်ပါလိမက်ကအဲ့ဒီပိုင်ရှင်ကိုဒမ်ဘိုကိုလည်းလိုက်ပြပေးလိုက်ပြီးတော့ပိုင်ရှင်ကမင်းသူ့ကိုကောင်းကောင်းအတုံးမပြုတ်နိုင်သေးပါဘူးစိတ်ကူးရင်လောကရဲ့ပါတနာဖြစ်ပြီဆိုရင်တော့မင်းအတွက်အကျိုးရှိလာလိမ့်မယ်လို့စီယုံပါလိအဲ့ဒီလူကအလုတ်သမားတွေအားလုံးအတွက်ဒီမှာနေစရာအိမ်ဝေးပါပေးပါမယ်လို့ပြောတာကြောင့်မက်ကလည်းစိတ်ရိုင်လာခဲ့ပါလိစိတ်ကူးရင်လောကကတို့ရဲ့ကံကြမ္မာကိုပြောင်းလဲပေးပါလိမ့်မယ်ဒီလိုနဲ့မက်ကကမ်းလန့်ချက်ကိုတဘောတူလိုက်ပြီးတော့အထုပ်အဖိုးတွေထုတ်ဖို့ကစိတ်ကူးရင်လောကကိုလိုက်လာကြပါလိစိတ်ကူးရင်လောကကအတော်ကြီးတဲ့စက်ကယုံကြည်ဖြစ်ပြီးတော့အမျိုးအမိတွေကလည်းအတော်များတော့ကိုသူတို့တတိထားမိကြပါလိဒံဘုတ်ကလည်းတီးတန့်ထဲခေါ်လာပြီးတော့အဲ့ဒီနောက်မှာတော့ဟော့မီတာစုကိုအင်ဂျီတလုံးပေးပါလိအင်ဂျီဟာချိန်၅ပွင့်ဟိုတယ်ကြီးတစ်ခုလောက်အဆင်ပြေပါလိဟော့လေ့ကျင့်မှုလုပ်နိုင်ဖို့တနေရာကိုလည်းပိုင်ရှင်ကပေးပါလိအရင်ဆုံးတော့ဒံဘုတ်ပြန်တန်းအောင်သူကလုပ်ပြရပါမယ်ဟုတ်ကလေးတဘောတူလိုက်ပြီမဲ့ပိုင်ရှင်ကတံပုတ်အပေါ်မှာအမှုပညာရှင်တယောက်လိုက်ထိုင်မယ်လို့ပြောပါရီဟိုကကလေးဝင်နဲ့အတူအစင်တက်ပြင်ထားပြီးတော့တံပုတ်ရဲ့လေ့ကျင့်ရေးစတင်ပါရီအခက်အခဲများစွာဖြစ်ပြရနာတံပုတ်နဲ့အမှုပညာရှင်တို့ကလည်းအစဉ်ပြေလာကြပြီးသူမကိုတင်ကပြန်တန်းကြပါရီပိုင်ရှင်ကတော့ဒါကိုကြည့်ပြီးသူပိုက်ဆံတဲ့အများကြီးရတော့မှာစွာကိုတည်နေခဲ့ပါရီရက်များစွာကုံဆုံးပြီးတော့အခုတော့ဖွင့်ပွဲရက်ကိုရောက်လာခဲ့ပါပြီဒီမှာဆိုလေတံပုတ်ကိုတွေ့ရဖို့လူများစွာကစုဝေးလာကြပါရီပိုင်ရှင်ကလည်းမက်ကိုဘန်မန်နေဂျာတယောက်နဲ့တွေ့ပြီးပါရီဘန်မန်နေဂျာကပွဲကြည့်ပြီးရနောက်စိတ်ကူးရင်လောကမှာငွေရင်းနှီးမြုပ်နှံမလားမမြုပ်နှံဘူးလားဆိုတော့ဆုံးဖြတ်မှာဖြစ်ပါရီပွဲအဖွင့်ကစတင်ခဲ့ပြီးဆဆချင်းကလေးကအလအပမျိုးစုံကိုကပြပါရီမကြခင်ဒမ်ဘိုကလည်းပွဲစဉ်မြစ်ကိုရောက်လာပါရီအနုပညာရှင်ကလည်းတူမနီတူမဟန်နဲ့တူရောက်လာပါရီရုတ်တရက်ဟိုဒုပတာအဖကလုံချွေးပိုက်ကွန်တွေမရှိတာကိုတတိထားမိလိုက်ပါရီတကယ်တော့ပိုင်ရှင်ဟာဒီလိုစွန့်စားခန်းကိုပြချင်တာကြောင့်တမင်စီစဉ်ထားတာပဲဖြစ်ပါရီပြပွဲစတင်ပြီးအနုပညာရှင်ကဒမ်ဘိုကိုငှက်မွေးလေးပေးလိုက်ပေမဲ့ငှက်မွေးကလွင့်သွားခဲ့ပါရီဒမ်ဘိုကငှက်မွေးကိုဖမ်းယူဖို့ကြိုးစားရင်းနဲ့အနုပညာရှင်ကလည်းရှော့ပြီးပြုတ်ကျသွားခဲ့ပါရီဟိုကကျိုးတချောင်းထားပြီးထားပြီးတော့အဲ့ဒီကျိုးရဲ့အကူအညီကြောင့်သူမကလည်းဘေးကင်းသွားပါရီဒမ်ဘိုကတော့အမြင့်မှတကောင်တည်းကျန်နေပြီးတော့ရှော့ကျလာပါရီဒမ်ဘိုလေးကကြောက်ပြီးတော့အကူအညီအော်တောင်းနေခဲ့ပါရီတစ်ဖက်မှာဆိုရင်ဂျမ်ဘိုကိုဒီနေရာမှာပိတ်လောင်ထားတာတွေ့နေရပါရီသူမကသူမရဲ့သားအတန်ကိုကြားနေရပြီးတော့ဒမ်ဘိုကိုခေါ်နေခဲ့ပါရီဒမ်ဘိုကလည်းဒါကိုကြားပြီးတော့ငှက်မွေးကိုအတုံးပြုတ်ကစတင်ပြန်တန်းခဲ့ပါရီလူကြီးကတော့ပြပွဲစပြီလို့ထင်လိုက်ကြပေမဲ့ဒမ်ဘိုဟာပြန်ပြမနေဘဲနဲ့ထွက်သွားခဲ့ပါရီသူကသူ့ရဲ့အမေစီကိုချက်ချင်းတွားလိုက်ပြီးတော့မီလီတို့မောင်နှမပါလိုက်တွားကြပါရီဒီအချိန်မှာပိုင်ရှင်ကရောက်လာပြီးတော့ဒမ်ဘိုကိုပြန်ခေါ်ပါရီအထဲမှာပိတ်ထားခင်ရတဲ့စင်ကြီးကတခြားသူမဟုတ်ဘဲနဲ့ဒမ်ဘိုရဲ့အမေကြံမှုပဲဆိုတော့နားလည်နေကြပါရီပိုင်ရှင်ကမန်နေဂျာဟာငွေရင်းနှီးမြှုပ်နှံဖို့ကိုငင်းလိုက်တယ်လို့မက်ကိုပြောပါရီဟော့ပ်ကပိုင်ရှင်စီကိုတွားပြီးတော့ဒမ်ဘိုကိုသူ့အမေနဲ့တွေ့ပြီးဖို့တောင်းဆိုပါရီပိုင်ရှင်ကတော့လက်မခံဘဲဂျမ်ဘိုကိုရှင်းပြဖို့သူ့ရဲ့အလုပ်သမားတွေကိုခိုင်းပါရီကလေးဝင်တဲ့ဟော့ပ်ကသူ့ကိုနားလည်စေချပေးမယ်သူကလိမ့်လိုက်ပြီးတော့ဂျမ်ဘိုကိုရဲ့အနေငယ်အကြာတဏီယာပို့ထားမှာပါလို့ပြောပါရီမက်ကလည်းဒီအကြောင်းကိုတိတွားပါရီမက်ကပိုင်ရှင်ကိုဖြောင်းဖျားဖို့တွားလိုက်ပြီးတော့အလုပ်သမားတွေကိုအလုပ်ကထုတ်ထားပြီးစွာတိလိုက်ရပါရီသူကတခြားသူတွေကိုဒီအကြောင်းလိုက်အတိပေးဖို့ပါမက်ကိုပြောပါရီ
อนุปยาชิงกาเม็ดโกลาอติปีบิดอเม็ดกาเลซิมกองผิดตัวบารีนอกแทอนุปยาชิงกาเลจัมโบโกตรุเรอสงตะจาโรมาบาลุเปียวเปียวบารีดาวริโกจาปี้เดคามาโรโฮบกาดัมโบอเมโกตะนีเนเกยาเมลุตุยลาบารีดัมโบกาเลดาวริอาลุงโกนาเลเนปุงปอบารีนอกเตมาโรปะปวยทัชิบีบันมันดีจากาเลทะยาวบารีโฮบดุตุยกาอสีเซนตะคูฉะมัดทาจาบารีอลุดมาเดียวกากงการสีโกมองลาบิดอจัมโบโกปะตาโบขอลามาဖြစ်ပါ रे มิเซ LMT ซินဆိုရဲ့အတွဲဖက်အနုပညာရှင်ကအဆောင်တွေကိုယူလုပ်ပေးထားပြီးတော့တခြားသူတွေကပြခန်းကိုပြေးကမိွေမိတ်ချပြလိုက်ပါ रे ပြီးရင်နောက်မှာတော့ကားပေါ်တက်ကြပြီးတခြားလူတွေကိုလက်စားကကားကိုမောင်းထုတ်သွားကြပါ रे အနုပညာရှင်ကလည်းဒီအစီအစဉ်ကိုတဘောပေါက်နေခဲ့ပါ रे သူမကဒမ်ဘိုနဲ့သူစင်မြတ်အထက်မှာအစင်တက်ပြင်ထားပါ रे ကန်ဆိုးရှင်တော့ပိုင်ရှင်ကဒီအကြောင်းတွေကိုတိသွားခဲ့ပြီးကားထွက်လို့မရအောင်တခါတွေကိုပိတ်ခိုင်းပါ रे ဟုတ်ကအပေါ်မှာဒမ်ဘိုနဲ့အနုပညာရှင်တို့ရှိနေတဲ့တဲကိုတက်လာခဲ့ပြီးတော့အပေါက်ကြီးတစ်ပေါက်ဖောက်ပေးခဲ့ပါတယ်ဒီလိုဆိုတော့ဒမ်ဘိုကလည်းဒီအပေါက်ကနေပြန်တက်နိုင်ပြီပဲဖြစ်ပါတယ်ဒမ်ဘိုဟာအနုပညာရှင်နဲ့အတူပြန်တန်းပြပြီးတော့တဲထဲကနေပြန်ထွက်လာကထိန်းချုပ်ရေးတာဝါကိုရောက်လာကြပါတယ်သူတို့ကအပေါက်တွေကိုပြန်ဖွင့်လိုက်ပြီးတော့ကြံဘိုပါတဲ့ကထွက်လာနိုင်လိုက်ပါတယ်ဒမ်ဘိုကလီဘာကိုဆွဲချလိုက်ပြီးတော့စက်ကမိွေမိတ်သွားခဲ့ပါတယ်ဒါကိုစစ်ဆေးဖို့ပိုင်ရှင်ကလည်းတာဝါကိုရောက်လာခဲ့ပါတယ်ဒမ်ဘိုကအနုပညာရှင်နဲ့သူပြန်ထွက်သွားပြီးတော့ပိုင်ရှင်ကလီဘာပြန်တင်ကပြီးဝေပြန်ပွင့်ပါလေ။ဘာတွေလုပ်ရမလဲဆိုတော့တူမတိတော့ပါဘူး။ရုတ်တရက်မီးအချိန်လွန်ပြီးတော့ဆက်ကကွင်းကြီးကလည်းမီးလောင်တွားခဲ့ပါလေ။ဟုတ်ကမြင်းကိုယူပြီးတော့သူ့သားသမီးကိုလိုက်ရှာပါလေ။ကလေးဝေကသူ့ကိုရှာမတွေ့ပဲအလုတ်သမားတယောက်ကိုတတိထားမိလိုက်ပါလေ။အဲ့ဒီအလုတ်သမားကသူ့ရဲ့ကလေးဝေစီပြေးပြီးတော့ဖမ်းလိုက်ပါလေ။ဒါပေမဲ့ဟုတ်ကသူ့ရဲ့မြင်းနဲ့အလုတ်သမားကိုပါတွားစီခဲ့ပြီးသူတို့သားအဖောက်တွေကတော့မီးအထက်မှာပိတ်မိနေကြပါလေ။အနုပညာရှင်ကကြံဘိုရှိနေတဲ့နေရာစီဒမ်ဘိုနဲ့အတူရောက်လာပါလိမ့်။ဒါပေမဲ့ဟော့ဘ်တို့မိသားစုကိုသူတို့တွေးမိလိုက်ကြပြီးတော့ဒမ်ဘိုကနမောင်းနဲ့ရေတဲကတာအဖားတွေကိုတွားခဲ့ပြီးခဲ့ပါလိမ့်။ဒမ်ဘိုရဲ့အကြီးစုကြောင့်သူတို့အားလုံးကလည်းဒီအထက်ကနေဘေးကင်းစွာနဲ့ထွက်လာနိုင်ခဲ့ပါလိမ့်။သူတို့ရဲ့စိတ်ကူးရဲ့လောကကြီးကတော့လုံးဝကိုပျက်စီးနေရပါပြီ။မက်ကဘန်မန်နေဂျာနဲ့အပေးအယူတစ်ခုလုပ်ပါလိမ့်။ဒမ်ဘိုကကလေးဝေကိုတင်ပြီးတော့သူ့ရဲ့အမေရှိရာတင်းမောစီပြန်ရောက်လာခဲ့ပါလိမ့်။သူတို့ကအိန္ဒိယကိုသွားကြတော့မှဖြစ်ပြီးဟော့ဘ်ကလည်းမြင်းတစီနဲ့အမြန်ဆုံးရောက်လာခဲ့ကစင်တာရမီကိုနှုတ်ဆက်ခဲ့ပါလိမ့်။စကားနောက်ဆုံးအခန်းမှာဆိုတော့မက်ကစက်ကပွဲကြီးတစ်ခုကိုဖွင့်လှစ်နေတာတွေ့နေရပါလိမ့်။သူကဒီမှာတော့ဒရိစနီကိုအတုံးမပြူတော့ပါဘူး။လူအားနဲ့ပဲလှုပ်ဆောင်ပြီးတော့အားလုံးကလည်းကြိုးစားကြပါလိမ့်။မီလီကလည်းမယုံနဲ့လောက်အောင်သူမအိမ်မက်ပြေးသွားခဲ့ပြီးတော့သူမရဲ့ဖန်တီးမှုကိုပရိသတ်တွေအားပြသခဲ့ပါလိမ့်။ဟုတ်ကတော့အနုပညာရှင်နဲ့အတူပြကွက်များစွာကိုစီစဉ်ပြသနေခဲ့ပါလိမ့်။တစ်ဖက်ကအိန္ဒိယမှာဆိုတော့ဒမ်ဘိုကမိခင်ဂျမ်ဘိုနဲ့အတူပျော်နေရပြီးတခြားသရိတ်ဆန်တွေကလည်းတောတောင်တဘွားအထက်မှာအတူနေနိုင်ကြပါပြီ။ရေတခွန်ကြီးအနာတခြားဆင်ကြီးတွေပြည့်တဲ့နေရာမှာဒမ်ဘိုလေးကနယူးယောက်တွင်နဲ့ပြန်သက်သွားတဲ့အချိန်မှာတော့ဆက်ကားကလည်းအဆုံးသတ်သွားခဲ့ပါလိမ့်။ကြည့်ရှုပေးခဲ့ကြပရိသတ်များအားလုံးကိုကျေးဇူးအထူးတင်ရှိပါခင်ဗျာ။